အားလုံးပဲမင်္ဂလာပါအရင် Tarot Channel နဲ့ကြိုဆိုပါရစေခုလုပ်ပေးမှာက Taurus လေးတွေအတွက် January reading မှာ April 13ရက်နေ့ပြီးတော့မှ April 19အထိဖြစ်ပါတယ်။အလုံးနဲ့ energy ကိုင်းညီချင်မှကိုင်းညီမယ်။လုံးနဲ့ကိုင်းညီတဲ့အပိုင်းလေးကိုပဲယူပါ။ energy ပိုက်ဖြစ်ခဲ့တဲ့သူလေးတွေရှိရင်မင်းကို like and follow လေးပေးဖို့မေးပါနဲ့နော်။ဒီနေ့စပါမယ်။ Okay Oops နောက်ဆုံးကကြည့်ရတောက်စေကိုယ်စိတ်ပိုင်းဆိုင်ရာနဲ့ပတ်သက်တဲ့ရုပ်ချက်အပြောင်းလဲလေးဖြစ်တတ်တယ်နော်ကိုယ်စိတ်ကိုဆွဲချတာပဲဖြစ်ကိုယ်ကို shock ဖြစ်သွားစေတာပဲဖြစ်ကိုယ်အဝါသွားစေတာပဲဖြစ်လို့စိတ်ပိုင်းဆိုင်ရာအပြောင်းလဲမှုရုပ်ချက်ကြုံတတ်တယ်နော်လူသိတဲ့လူဟောင်းကြားမှာရွေးချယ်ရခက်တတ်တယ်နော်လူသိတဲ့လူဟောင်းကြားမှာရွေးချယ်မှုရွေးချယ်ရမယ့်အနေအထားမျိုးလေးကြုံတတ်တယ်ချို့ကဘဝလေးစီဟာအတွေ့နော်ဘဝလေးစီထားပြီးသူကမျက်လုံးမမြင်ပဲ balance ကဖြစ်နေလို့မကင်ထားရတာဟန်ချက်ညီနေနော်အဲ့တော့ဆိုလိုတဲ့သဘောကရွေးချယ်ရမယ့်အနေအထားကိုရောက်လာခဲ့ရင်တော့ကိုဘသူရွေးချယ်ရမလဲဆိုတော့ကျိုးစိတ်ကအရင်ကြီးတိတာတယ်ပေါ့နော်ဟိုပြောမလဲကိုအားတာနေတဲ့ဖက်ရှိရကွာအဲ့တော့တိချာတယ်ကိုပေါ့ရွေးရမလဲဆိုတော့ကိုသိလိမ့်မယ်ဒါပေမဲ့ရွေးချယ်ရမယ်တချို့လူတွေအတွက်ကတော့ရွေးချယ်ရခက်တဲ့အနေအထားမျိုးနဲ့ကြုံနိုင်တယ်နော်အဲ့တော့လူနှစ်ယောက်ကြားမှာအချိန်နှစ်ခုကြားမှာအလုံးနှစ်ခုကြားမှာရွေးချယ်ရတဲ့အနေအထားမျိုးကြုံရမယ်ရွေးချယ်တာက relationship လူနှစ်ယောက်လည်းဖြစ်နိုင်တယ်နောက်အလုံးနှစ်ခုလည်းဖြစ်နိုင်တယ်အချိန်နှစ်ခုလည်းဖြစ်နိုင်တယ်နော်ဒီချဘောက်ကတော့ရွေးချယ်ရမယ့်ကိစ္စလေးတွေကြုံဖျားတရားကိုအာယုံရမ်းစိုက်ဖြစ်နေမယ်ပြီးတော့ကိုဘာလုတ်ပြီးနိုင်လဲဆိုတော့ပဲအရင်အာယုံစိုက်နေနော်ကိုအတွက်ဆောင်လို့ရှိရှင်ကိုသူများကိုဘာလုတ်ပြီးနိုင်လဲဆိုအရင် giving ပေါ့နော်အဲ့လိုမျိုးအနေထားမျိုးလေးတွေတွေ့ရတယ်နော်ဖျားတရားကိုအာယုံအရင်စိုက်ဖြစ်နေမယ်အာယုံဖျားတရားအရင်လုတ်ချင်တယ်ဥမာတရားထိုင်တာတော့နေ့စဉ်ဖျားရှိခိုးတာတော့ပဋိစိတ်တာတော့ဒါမျိုးလေးတွေကို maintain လုပ်ချင်တဲ့အနေထားမျိုးမှာကားပေါ်မှာအချိန်ရတယ်လို့ဥမာမနေ့ရထားတာနဲ့ဒါမှမဟုတ်အဲ့လိုမျိုးတစ်ခုခုပေါ့နော်ဖျားတရားကိုအရင်အာယုံစိုက်တယ်တချို့ဆိုရင်အနားယူရဲဆိုရင်တော့မှရိတ်တာသွားတာတော့ဘာလို့အဲ့လိုမျိုးလေးပေါ့နော်ဖျားတရားကိုအရင်အာယုံစိုက်ဖြစ်နေမယ်နောက်သူများကိုဘာလုတ်ပြီးနိုင်လဲဆိုတာဟာကိုပဲအချိန်တော်တော်များတွေးနေတဲ့အနေထားမျိုးလေးကိုတွေ့ရတယ်ဒီချာကတော့မိသားစုနဲ့ငွေကြေးပေါ့နော်ဒါကတော့မပါဘဲဖြစ် tourist တွေများဆုံးအာယုံစိုက်တာမိသားစုရဲ့ငွေကြေးရဲ့လောက်ကင်ရဲ့နော်လူတွေကိုပေါ့ဘလို့မြင်လဲဆိုတော့သိမပါဘူးဒါပေမဲ့ तू ကလူတွေကိုဘာလုတ်ပြီးနိုင်လဲဥမာကိုချစ်တဲ့သူတွေပေါ်မှာကိုမိသားစုကိုမိကိုနေတဲ့သူတွေကိုဘာလုတ်ပြီးနိုင်လဲဆိုတာမျိုးเนาะမိသားစုနဲ့ပတ်သက်ပြီးတော့ပြောင်းလဲလေးရှိမယ်အပြောင်းလဲလုပ်ချင်နေတာမျိုးလည်းဖြစ်မယ်เนาะမိသားစုလိုက်အဲ့လိုမျိုးလေးအဲ့ဒါလေးမြင်တွေ့ရတယ်တချို့ကအလုပ်တဲ့တချို့က project တွေကလန်နာခံရမယ်เนาะဒီမှာလည်းမြင်ပြောပြီးသွားပြီအလုံးတစ်ခုရွေးချယ်ရတဲ့အနေအထားမျိုးကြုံရမယ်เนาะဒါမို့ relationship ထဲလူနှစ်ယောက်ကိုရွေးချယ်တာမျိုးဒါမို့အချိန်ကြီးနှစ်ခုကိုတစ်ခုရွေးရတဲ့အချိန်ကြီးမျိုးเนาะ okay ပါဒါမြင် Taurus လေးတွေကိုလုပ်ပေးတဲ့ April 13ရက်နေ့19အထိ General reading ဖြစ်ပါတယ် energy ဘာဖြစ်ခဲ့လို့ရှင်မင်းကို like and follow လေးပေးဖို့မေးပါနဲ့ bye bye